ကိုအနေထိုင်နဲ့လိပ်စာလေးပြောကြပေးပါအောင်ခင်ဗျကျွန်တော်ကတော့လူလုံးကြည့်ရတန်ရည်မြို့နယ်မှာလေသမားကြီးတယောက်ပါအကိုပိုင်ဆိုင်တဲ့လယ်မြေကဘယ်လောက်လောက်ရှိလဲခင်ဗျ10ကလောက်ရှိပါလေအကိုတို့ကြေးရွာမှာပေါ့ဒီအိမ်ဆောင်စုပေါင်းဘယ်နှစုလောက်ရှိလဲခင်ဗျအိမ်ဆောင်စုပေါင်း900နီးပါးလောက်တော့ရှိမယ်ထင်တာလေဟုတ်ကဲ့အကိုတို့ကြေးရွာမှာပေါ့ဒီတက်ဆိုင်ရနေပြီးတော့ဒီ65ခုနှစ်ဟုတ်ကဲ့မှာဒီတိနံရော်ကြီးဒီလက်မြေတွေအတွက်ကိုရော်ကြီးပေးပြီးတော့ပေါ့ခုလက်ရှိမှာနေထိုင်လာတဲ့အဲ့ဒီပုံမှာနေထိုင်လာတဲ့ဒီအိမ်ဆောင်စုတွေကိုပေါ့ဟိုဖဲခိုင်းမှုလာပြီးတော့စာကတ်တယ်လို့သိရတယ်ခင်ဗျအဲ့ဒါကအိမ်ဆောင်စုဘယ်နှစုလောက်ကိုလိုက်ပြီးတော့စာကတ်ထားလဲခင်ဗျအဲ့ဒါတော့တေးပါလုံးပဲဒီရွာတွေမကဘူးခင်ဗျကျွန်တော်တို့ဆရာဝန်ကြီးပါဖေးရကြီးပါဖလန်းကြီးပါတီလွာကြီးပါဟုတ်ကဲ့အဲ့ဒီရွာကြီးအများကြီးပါပါအဲ့ဒီကြီးရွာကဒီမြေတွေအတွက်ကိုဟိုဘယ်နှခုနှစ်မှာဟိုဗာစီမန်ချက်အတွက်ကိုဒီရော်ကြီးပေးထားလဲခင်ဗျအဲ့ဒါတော့ကျွန်တော်တို့1998ခုနှစ်ကနေပြီးတော့ဗောနော်စံပူစုံကနေပြီးတော့အိုးရင်ကတိတ်နာအဲ့ဒီအတွက်ကိုအကိုတို့တွေအနေနဲ့ကဒီနင့်နာကြီးတွေဘာတွေရရှိခဲ့တာမျိုးရှိလားခင်ဗျအဲ့ဒါတွေကတော့ကျွန်တော်တို့အိမ်တွေအတွက်ကတော့သူတို့ဆံမြေတစ်ခွက်ပေးပါတယ်နော်အောက်ချမ်းသာမှာအဲ့ဒါလေအချက်အပြည့်ဆုံးရှိမှလူမတာပေးတာတချို့ကြတော့လေတကောင်ချင်းမရှိတာတို့မတ်ပုံတွေမရှိတဲ့လူတွေကြတော့လေမပေးဘူးကြအဲ့ဒီကဘာလို့အဲ့ဒါကြီးကြတော့လေခိုးကပ်ပြီးတနေရာမှာနေကြတာပေါ့ဗျာအဲ့ဒါတိမ်သွားပြီးတချို့ကျွန်တော်တို့လေကိုသူတို့ကလေလုတ်ပိုင်ကိုပြန်ပေးတယ်ဗျာအိုးရလေသူတို့စီမံကိန်းမအောင်မြော့ပြန်ပေးတဲ့အခါကျတော့ကျွန်တော်တို့လေရမျိုးဆက်လုပ်ရတယ်ဆက်လုပ်ရကျွန်တော်9နှစ်လောက်တေကောက်ကို9တွင်းလုံးတိစားခါပြန်ပေးရတယ်အရာကဘယ်ဟုတ်ပေးရတာလဲခင်ဗျအိုးရင်ကိုပေးရပါလေခင်ဗျညာကဥက္ကရာကိုတိုင်းဟိုတောင်းဦးတော့နော်အိုးရင်ဟိုကျွန်တော်ကပို့ပေးရပါအဲအရာကအကိုတို့ရင်းနဲ့ကဘယ်နှစ်ခုနဲ့ကနေစပြီးတော့ဟိုအဲ့လိုသိစားကတေကောက်ကို9တင်းလုံးပေးပြီးတော့လှုပ်ဆောင်လာတာလဲခင်ဗျအဲ့ဒါကျွန်တော်တို့သိမ်းသွားပြီးတော့ကျွန်တော်တို့သူတို့ငါးနှစ်လောက်ဆက်ပေးလိုက်ရတယ်ဟုတ်ကဲ့အခုနောက်ဆုံးသိစားကပေးထားတဲ့နှစ်ကဘယ်နှစ်ခုနဲ့ကလဲခင်ဗျကျွန်တော်တို့နောက်ဆုံးနိုင်ငံတော်ကနေပြီးတော့တီးစားကင်းလို့ခွင့်ပေးတဲ့အချိန်အားစပြီးကျွန်တော်လေသွားနေမှာပြီးတော့အဲ့ဒါဘယ်နှစ်ခုနဲ့ကနေလဲခင်ဗျအဲ့ဒါတော့ကျွန်တော်လည်းကောင်းကောင်းမှတ်မှတ်မယ်ဒီအကိုတို့တွေအနေနဲ့ကပေါ့အကိုတို့တွေအနေနဲ့ကဒီလမ်းမြေတွေအတွက်ကိုလမ်းမြေကုန်ရောပေးဆောင်ရတာမျိုးရှိလားခင်ဗျအခုတည်းထိအခုစီလမ်းမြေကုန်ပေးဆောင်ရမှာရှိပါအဲ့ဒါကဒီတိမ့်ထားပြီးအစိုးရကနေပြီးတော့အကိုတို့တွေကိုရော်ကြီးပေးတယ်မြေတစ်ခွက်ရော်ကြီးပေးတယ်အဲ့ဒါကမြေဘနေအကအတွက်ကိုမြေတစ်ခွက်ရော်ကြီးပေးတာလဲအဲ့ဒါအိမ်ရှိတဲ့လူပဲပေးတာပါအိမ်တလုံးအိမ်တလုံးအတွက်ကိုပြည့်စုံလို့ရှိရင်ပေးတယ်မပြည့်စုံလို့ပေးပါဦးတခြားဟိုဒီလမ်းမြေတွေအတွက်ကိုတေကောက်ကိုဥမာရော်ကြီးမျိုးရော်ကြီးဘလောက်မျိုးပေးတာရှိလဲခင်ဗျအဲတေကောက်ကိုသူ2000လုံးပေးပါတယ်ဟဲ့အဲ့ဒီဟာကိုအကိုလယ်စရေကအတွက်ကိုအကိုဟိုပေါ့ဒီရော်ကြီး2000ရရှိခဲ့တာမျိုးရှိလားခင်ဗျရရှိပါရပါအဲ့ဒါကဘယ်နှစ်ခုနှစ်ကနေပြီးတော့ရရှိခဲ့တာလဲအဲ့ဒါ1998ပါဗျာဒီစတိတ်တဲ့နှစ်ကပေါ့နော်ဒီအကိုတို့အနေနဲ့ကအဲ့လိုမျိုးအသိခံရပြီးတဲ့နောက်ပိုင်းမှာလည်းပဲဒီနိုင်ငံတော်ကိုဟိုဒီလမ်းမြေအတွက်ကိုအခွန်ဆက်လက်ပြီးတော့ထမ်းဆောင်နေရတယ်လို့ပြောကျင်တာလားဟုတ်ကဲ့ခင်ဗျထမ်းဆောင်နေရတယ်အဲ့ဒါဒေတာလေးပြောပြပေးပါဦးဘယ်လိုပုံစံမျိုးနဲ့ထမ်းဆောင်ရတာလဲလဲဟုတ်တယ်လားကျွန်တော်အခွန်တော့မဟုတ်ပါဘူးမပေးရတော့ဘူးဗျအခုလက်ရှိတော့နော်ဒါမျိုးမြေကုန်တို့ဘာလို့ကဆောင်ရပါလဲမြေကုန်ကဘယ်ကိုဆောင်ရတာလဲခင်ဗျမြေကုန်မရကကိုဆောင်ရတာသူမြေစင်းကိုဆောင်ရတာဟုတ်ကဲ့အဲ့ဒီမြေကုန်စာရွက်တွေဘာတွေအကိုတို့မှာရှိလားခင်ဗျရှိပါတယ်ခင်ဗျအဲ့ဒါကဘယ်အတွက်ကိုမြေကုန်ဆောင်ရတာလဲလေယာဉ်မြေအတွက်ကိုဆောင်ရတာအခုသူတို့တွေတိမ့်ထားပြီးတဲ့နောက်ပိုင်းမှာကိုအကိုတို့တွေကဒီအစိုးရကိုဒီလမ်းမြေအတွက်ကိုလေကုန်ဆောင်နေရတာလားခင်ဗျဟုတ်ကဲ့ခင်ဗျလေမြေဆောင်နေရတာအဲအဲ့တော့အကိုတို့တွေအနေနဲ့ကအဲ့ဒီပုံမှာနင်းနာချေဟိုရရှိခြင်းတယ်လို့ပြောခြင်းတာလားမဟုတ်ပါဘူးခင်ဗျကျွန်တော်ကတော့ဘောနော်လေယာဉ်မြေနဲ့ပတ်သက်လို့အမှုကင်းဆိုင်ရာနေရှင်းပြီးတော့အဲ့လုပ်ငန်းပေါ့နော်လုပ်ပေးစီခြင်းတယ်လေယာဉ်မြေဥပဒေနဲ့ပတ်သက်ပြီးတော့ဘလို့ကြောင့်လဲဘလို့အတွက်ကြောင့်လဲခင်ဗျနိုင်ငံတော်တမနာကြီးကနေပြီးတော့အခု2012မှာထုတ်ပြန်တဲ့ပုံမှန်30အရာလေယာဉ်မြေဥပဒေအရာကျွန်တော်ဖော်ထုတ်ပြီးလို့ဒါကိုပဲကျွန်တော်တောင်းဆိုချင်ပါတယ်